lesson này đúng không ạ? Sa giáo nó giáo phía phụ nhàng được của subject này verb nó khu đây này. Sa giáo phía ổn đâu kể đấy. Nó đó khá, ở đây mà adverb ta lâu thay bí rõ. Thế nhìn bí rõ là xí đấy. Adverb cả rõ, frequency adverb giáo ngọc dấu ra đấy. Thì nếu rõ nó thay bí rõ adverb tâm yếu bọ. Ở đó rõ ly any adverb. Ấy chứ đây là lâu mù ly bóng này lưu xin. Ly any adverb chết tỏa đấy. Ủa mà dì lưu xin lâu này bọ. Quick, so liên miệng đó. Ở đó ly bóng này lưu xin quickly liên miệng xóa. Lưu chết tỏa ra bá. Now slow so yên ní quý đó. Ly bóng này cho slowly ní quý xóa. Nó tự lâu honest yếu ta phía mặt đó. Ở đó ly bóng này cho honestly yếu ta phía mặt xóa. Honest ka du a simple da ma du ba bu yu ta phyaw ma de so da sai ni bo da bai go so lo chin phit ba de set pi lo kind kyan ni kind chin na do lwan bo lai do kindly chin na so wa naw gentle twa nyin ta do lwan bo lai do gently nyin ta so wa naw soft pyo pyaung nu nyan do lwan bo lai do softly pyo pyaung nu nyan so wa naw quiet tait sait do nyin tat do a ra wo lwan bo lai do quietlyအဲ့ adverb ဖြစ်သွားပါတယ် ly နဲ့လိုက်ထားတော့နမူနာအဖြစ်ပြောတာပါ adjective တစ်လုံးကို ly ပေါင်းတဲ့ပုံစံနောက်ထပ် adjective ပေါင်းမြောင်းများစွာရှိတယ်အဲ့ဒါကိုကိုဟာကိုပဲ ly ပေါင်းပြီးတော့၄ချင်းကြည့်လိုက်ပါအဲ့ဒါကိုစာကြောင်းမှာဘယ်လိုသုံးမလဲဆိုတာလေးကြည့်ကြအောင်နန္ဒာညင်သာစွာစကားပြောတယ်ထုံးစံအတိုင်းပါပဲအရင်ပြောထားသလိုပါပဲ subject ကိုကြည့်လိုက်ပါနန္ဒာပြီးလို့ရှိရင် verb ကိုရေးရပါမယ် verb ကနောက်မှရှိတယ်စကားပြောတယ်အဲ့တော့ညင်သာစွာဆိုတဲ့ adverb ly any adverb လာမယ်သူ့ကိုဘယ်လိုသုံးမလဲကြည့်အောင်ကဲရေးပြီး subject ကနန္ဒာဆိုတော့နန္ဒာပါပဲပြီးတော့ verb ကိုလာမယ်စကားပြောတယ် speaks နန္ဒာတယောက်တည်းဆိုတော့ s တက်ပေးမယ်ညီသားဆိုတာက gently gently က ly နဲ့ဆုံးနေတဲ့ ly any adverb ဖြစ်ခြင်းကြောင့်နောက်ထပ်သူ့မှာနေရာတစ်ခုထပ်ရတယ်အဲ့ဒါက verb shape ကိုသွားလိုက်တယ်အဲ့တော့ဘယ်လိုရေးမလဲဆိုတော့နန္ဒာ gently speaks အမျိုးစလုံးသုံးလို့ရတယ်နောက်တစ်ခုကဒီမှာ speaks ဆိုတဲ့ဟုတ်တာစကားပြောတာသူအင်္ဂလိပ်စကားပြောတတ်တယ်ဆိုရင် he speaks english လို့ပြောတာပမာလို့ကြတော့ he can speak လို့ခံတလုံးထည့်ပြီးတော့ပြောရလို့ထင်ရတယ်အင်္ဂလိပ်ကမသုံး he speaks english ကောင်းကောင်းပြောတတ်တယ်ဆိုရင် he speaks english very well နောက်တစ်ခုက talk သူလည်းပြောတာပဲ talk ကြတော့သူကအလဘတ်တလဘတ်ပြောတတ်တဲ့ပုံမျိုးပေါ့ talk about ခုအကြောင်းကိုပြောတယ် talk about food စားတော့အကြောင်းကိုပြောတယ်အဲ့လိုနောက်တစ်ခါ tell ဆိုတာရှိတယ် tell ကြတော့တယောက်ကတယောက်ကိုပြောပြတာသူကနားထောင်သူပေါ့ listener ပါဖို့လိုတယ်မေယောငါပြောပြမယ် I'll tell you ဒီလိုမျိုးသုံးတာပါနောက် say say ဆိုတာရှိသေးတယ်အစစ်ဝိုင်း say အဲ့ဒါကြတော့ तू ကတယောက်တည်းပြောတာငါဘယ်တော့မှအဲ့လိုမပြောဘူးဆိုရင် I never say that ဒီလိုမျိုးပြောတာအဲ့ဒီလေလုံးကနည်းနည်းကွာတယ်နော်နောက်တစ်ကြောင်းကြည့်ရအောင်သတိစံတွေဟာညင်ညွညွညွနေရာပြောင်းရှိတယ်သတိစံတွေကနေရာပြောင်းမယ်ဆိုရင်အုပ်စုလိုက်ပေါ့ညင်ညွပြောင်းတယ် subject ကသတိစံတွေ verb ကပြောင်းရှိတယ်နောက်ညင်ညွညွဆိုတဲ့ adverb တစ်လုံးကျန်နေတယ်သူ့ကိုဘယ်လိုသုံးမလဲကြည့်မယ်။ကဲရေးလိုက်ပြီ။သတိစံတွေ animals s ပါနေတယ်။တရားမလို့ပြောင်းရွှေ့ရဲဆိုတော့ migrate မှာ s ထည့်စရာမလိုပါဘူး။ညင်ညွတ်ညွတ်ဆိုတော့ unitedly သူက ly နဲ့ဆုံးနေတယ်။တမျိုးကြအားဖြင့်တော့ဒီ verb နောက်မှာထားတယ်။ဒါပေမဲ့ဒီမှာ ly ending ဖြစ်နေခြင်းကြောင့်သူ့ကိုရှေ့ကိုပို့ပြီးတော့ animals unitedly migrate ဒီလိုမျိုးသုံးလို့ရပါတယ်။အဲ့ဒီမှာ migrate ဆိုတာပြောင်းရွှေ့တာအုပ်နဲ့အင်းနဲ့ပြောင်းတာခဏလေးပြောင်းတာမဟုတ်ဘူး။ခဏလေးဒီနာဟိုနာပြောင်းရွှေ့ move နဲ့သုံးမယ်။နောက် transfer ဆိုရရှိသေးတဲ့ဒါဝန်သုံးမယ်။ဒါကတော့တရိษံဖြစ်ဖြစ်လူဖြစ်ဖြစ်ပေါ့။တဏှာတဏှာရေကြီးရမျက်နှာရဆိုတဲ့ဘောမျိုးပေါ့။ပြောင်းရွှေ့တာမှာသူကသုံးတယ် migrate ပြောင်းရွှေ့သည်။ပြောင်းရွှေ့ခြင်းဆိုရင်တော့ migration လို့ခေါ်တယ်။ပြောင်းရွှေ့တဲ့လူတွေကိုတော့ migrant လို့ခေါ်တယ်။နောက်တစ်လုံးက unitedly ညီညွတ်စွာပေါ့။သူကဘယ်ကလာလဲဆိုတော့ unity ဆိုတာရှိတယ်ညွညွတ်မှု။နောက် unify အဲ့ဒါညီညွတ်အောင်စီလုံးသည်။နောက် union ဆိုတာရှိသေးတယ်union ဆိုတာပြည်ထောင်စုပေါ့မ UN ဆိုရင်တော့ the united nations ဒါကလို့သမဂ္ဂကိုပြောတာအဲ့လိုပုံစံမျိုးတော့သုံးလို့ရပါတယ်နောက်တစ်ယောက်ကြည့်အောင်မွန်မွန်တိတ်တဆိတ်ရုံးကထွက်သွားတယ်ဒီမှာ subject ကမွန်မွန် verb ကထွက်သွားတယ် adverb ကနှစ်ခုပေးထားတယ်တိတ်တဆိတ်နဲ့ရုံးကဆိုတာနှစ်ခုပေးထားတယ်အဲ့တော့ရေးကြည့်လိုက်မယ် subject ကမွန်မွန်တိတ်တဆိတ်ဆိုတဲ့စလုံးက secretly ပေါ့သူကဘယ်ရလာလဲဆိုတော့ secret အဲ့ဒါကို ly ပေါင်းထားတာသူ့ကိုယူလိုက်တယ်ပြီးတော့ left ထွက်သွားတယ်။ left ဆိုတာ leave ရဲ့ past tense leave နဲ့အတူတူပါပဲ။ထွက်သွားတယ်။ဘယ်ရောက်သွားလဲဆိုတော့ဟာ office ရုံးကနေထွက်သွားတာ။တခုသိထားဖို့ကဒီ leave တို့ left တို့သုံးမယ်ဆိုရင်နောက်ကဘာမှမထည့်ရအောင်။ front တို့ဘာလို့အဲ့လိုမရှိဘူး။ဒါရုံးကထွက်သွားတာ
Sitting alone. Alone is a